ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့အစီအစဉ်တင်ဆက်သူဆက်အောင်နိုင်မှာဖြစ်ပါတယ်ဒီတစ်ခေါက်မှာတော့ကျွန်တော်ကစာရေးဆရာမင်းဆက်ကရေးသားတဲ့မိတ်ဆာညာဆိုတဲ့ဝတ္ထုဇာတ်လမ်းကိုတင်ဆက်ပေးသွားကြပါတယ်ကဲအစီအစဉ်ဆက်လိုက်ရအောင်မင်္ဂလာပါခင်ဗျာအစီအစဉ်လေးမစတင်ခင်မှာကျွန်တော်ရဲ့ YouTube Channel လေးကို Subscribe နှိပ်ခဲ့ကြဖို့ဖိတ်ခေါ်လိုက်ပါရစေကျွန်တော်ကလွန်ခဲ့တဲ့အနှစ်30နီးပါးလောက်ကအလေယူမတော်နယ်ကြီးထဲမှာဖြစ်ပျက်ခဲ့တဲ့အဖြစ်ပျက်ရဲ့အဖြစ်မှန်ကိုယခုတက်ထိမသိသေးပဲရှိနေပါတယ်ကျွန်တော်ကြုံတွေ့ခဲ့ရတဲ့တွေးပြက်စရာညတညာကိုပြန်ပြောင်းပြီးတော့ပြောပြပါမယ်ဟာဆက်ကဆိုင်းမစင်ဘုံမစင်ကွာလာမယ်ဆိုရင်လဲငါ့ကိုကြိုပြီးတော့အချောင်းချလိုက်ပေါ့ဘူတာကိုလာကြိုမှာပေါ့ကွာထွေးမောင်တယောက်ပြောရင်းဆိုရင်ねခြံထဲဝင်လာတဲ့ကျွန်တော်ကိုမြင်ရင်ပြာရခတ်သွားပြီးတော့ပြေးလာကြိုပါတယ်ပခုံးပေါ်မှာလွှဲထားတဲ့လွဲကိုယူပြီးတဲ့နောက်အိမ်ပေါ်ကိုခေါ်သွားခဲ့ပါတယ်။အဲ့ဒီနေညာကထွေးမောင်ကိုယ်တိုင်ရာခင်းထဲမှာပြက်ခတ်ခဲ့တဲ့တော့ဝက်သားဟင်းနဲ့ဝိုင်းတွင်းကလီစာကျော်စနိုက်ကျော်တို့နဲ့ထမင်းကိုမြင်းမြင်းရှက်ရှက်စားခဲ့ရပါတယ်။ထွေးမောင်ရဲ့နှမနှင်းနှင်းကလည်းအလိုမဲဟင်းချက်ကောင်းသူဖြစ်ပါတယ်။ဘဲနယ်လဲဆက်ကငါညမနှင်းနှင်းရဲ့လက်ရာကိုစားလိုက်ရတော့ရှာလဲသွားပြီမဟုတ်လားကွ။အေးကွာနှင်းနှင်းကတော်တော်လေးဟင်းချက်ကောင်းတာပဲ။ငါကတော့စံနှလုံးချတာကိုဘိုက်ထဲရောက်သွားသလားမပြောတတ်ဘူးဟဲ့ကိုစက်ကကြီးထမင်းစားမြိန်တယ်ဆိုရင်နှင်းနှင်းကဝမ်းတာပါတယ်ဒီလိုမျိုးနှင်းနှင်းကချစ်စပွဲအပြုံးလေးနဲ့ပြောပြတာကိုကျွန်တော်ရဲ့နှလုံးသားထဲမှာစွဲမက်သွားခဲ့ပါတယ်ဒါပေမဲ့လည်းတငယ်ချင်းရဲ့ရှိမှမို့အင်ဒရီတိတ်ခါကိုထိမ့်သိမ့်လိုက်ရပါတယ်နှင်းနှင်းကလည်းကျွန်တော်ကိုလူအလစ်မှာခိုးခိုးပြီးတော့ကြည့်တတ်ပါတယ်ထွေးမောင်တို့မောင်နှမရဲ့မိဘများကရွာထဲမှာအနေနဲ့ပါတယ်တော်တောင်ထဲမှာအနေများပြီးရိုးမတောင်ချင်းနဲ့မနီမဝေးမှတရှိနေတဲ့ရွာကလေးဖြစ်ပါတယ်။ညနေဘက်ကိုရောက်လာကလေးကအေးအေးတက်ကပိုလာခဲ့ပါတယ်။ညဘက်မှာအိမ်ပြင်ဘက်မှာတော့မနေနိုင်ကြတော့ပဲအိမ်ထဲမှာပဲနေရပါတယ်။အိမ်ထဲကမီးလင်းဖိုကြီးတွေကမိချိန်အားကကောင်းလွန်လာကြောက်အပူဓာတ်ကိုတော့လုံလောက်စွာရရှိနေပါတယ်။ကျွန်ုပ်ကတော့သေရည်သရက်ကိုရှောင်ချထားတာကြောက်ထွေးမောင်ကမတိုက်ဝင်ပါဘူး။သူလည်းကျွန်ုပ်နဲ့နှင်းနှင်းရှင်းမှမတောက်တော့ပါဘူး။ဒီလိုနဲ့နှင်းနှင်းကအိယာတွေကိုအစောကြီးဝင်သွားခဲ့ပါတယ်မနခင်စောစောထပြီးတောလေထွက်မဲ့ကျွန်တော်တို့အတွက်မနက်စာထပြီးတော့ချက်ပြုတ်ပေးရမှာမို့လို့ပါကျွန်တော်နဲ့ထွေးမောင်တို့ကတော့စကားကောက်နေကြတာကြောင့်အတော်ကလေးညနေမှအိပ်ဖြစ်ခဲ့ကြပါတယ်ဒီလိုနဲ့မနက်၄နာရီကျော်မှအိယာကနိုးလာပါတယ်ရွာဦးကျောင်းကနေအုံမောင်းခောက်တဲ့အတန်းကြောင့်ပါထွေးမောင်တယောက်ကတော့ဘဲချင်းကလေးကနိုးနေလဲကိုမပြောတတ်ပါဘူးကျွန်တော်ကမနိုးဘဲနဲ့ထလို့သွားပါတယ်ကြည့်ရတာတော့ကျွန်တော်ကခရီးပန်းလာတယ်ထင်လို့တညာထားခဲ့တယ်နဲ့တူပါတယ်။ဒါပေမဲ့ကျွန်တော်ကနေမြအောင်အိတ်တက်တဲ့သူမဟုတ်ပါဘူး။နှင်းနှင်းကလည်းမိဖို့ကန်းထဲမှာချက်ပြုတ်နေတာကပြီးစီးလူပါပြီ။အေးတက်ကတော့မိုးလင်းမိုင်းအထိတိတ်သီးလို့နေတော့မှကျွန်တော်မှပါလာတဲ့အနှွေးထင်နဲ့မလုံလောက်လို့မှုေးပွားဆောင်ကြီးတစ်ထည်ကိုတောင်ပတ်ထားရပါတယ်။မျက်နှာတစ်ပုတ်ရင်နှွေးကိုတောင်နှင်းနှင်းကဆက်လာပေးပါတယ်။နောက်တော့ငှက်ပြောဖက်နဲ့ထမင်းလည်းထုတ်ပေးပါတယ်။ဒါကြောင့်ဝေလီဝေလင်းအချိန်မှာပဲ၃ယောက်သားကအိမ်ကနေထွက်လာခဲ့ပါတယ်။အပြင်ကိုရောက်ပြီးတော့တနားရီနီးပါးလောက်ထတ်လျှောက်မှရာခင်းထဲကိုရောက်လာပါတယ်။မိုးကလည်းလင်းခဲ့ပါပြီ။ရာထဲအိမ်မှာတော့ထွေးမောင်နဲ့နှင်းနှင်းတို့ရဲ့မိဘနှစ်ပါးနဲ့အတူလူငယ်၂ယောက်ကိုလည်းမြင်တွေ့လိုက်ရပါတယ်။ထွေးမောင်ကတော့မိဘနှစ်ပါးနဲ့အတူလူငယ်၂ဦးကိုပါမိတ်ဆက်ပေးပါတယ်။အဖေ၊သူကတော့ကျွန်တော်ရဲ့တငယ်ချင်းဆက်ကပါ။အလုတ်ကခွင့်ယူပြီးတော့လာလေတာကျွန်တော်တို့ဒီမနေ့တော့လေထွက်ကြမလို့လို့ပြောလိုက်တော့ထွေးမောင်ရဲ့အဖေကဟေးမနေ့ကပဲရောက်တယ်ဒီမနေ့တော့လေထွက်မလို့လားခရီးပန်းလာမယ်ထင်တယ်တရက်လောက်နားပါအောင်လားလို့ပြန်ပြောပါတယ်ဒီတော့ကျွန်တော်ကရပါတယ်ဦးလေးကျွန်တော်ညကအေးရွားခဲ့လို့အပြစ်နေပါပြီလို့ပြန်ပြောလိုက်တယ်အေးလေမင်းတို့လူငယ်တွေကစိတ်ဆန္ဒတိတ်ကြီးတာကိုကဲမပြစ်နဲ့ဖိုးမောင်တို့ကသူတို့နဲ့လိုက်သွားကြပါလားအဖော်ရတာပေါ့ကွယ်လို့ပြောလာပါတယ်အဲ့ဒီသူနှစ်ယောက်ကယာခင်းတဲ့ကိုဝင်ပြီးတော့စားတောက်ကြတဲ့တောဝက်တွေကိုညဆောင်အိတ်ပြီးတော့ပြစ်ခတ်ကြတဲ့သူများဖြစ်ပါတယ်။ဒါပေမဲ့သူတို့ဆောင်အိတ်တဲ့ညမှာတော့တောဝက်ကမလာကြပါဘူး။ကျွန်တော်အကဲခတ်မိတာကတော့ငပြည့်နယ်ဖိုးမောင်တို့ကအလုံးမဲ့တွက်လက်ပြီးတော့ဖျက်လက်ကြပါတယ်။ထွေးမောင်တို့နယ်လဲဆွေရိတ်မျိုးရိတ်ကတော့မကင်းတော့ဘူးလို့သိလိုက်ရပါတယ်။ယာတွေကနေက
ောင်းညင်းငချိတ်ပေါင်းနဲ့စက်သားကြက်တိုက်ကျော်ကိုရင်နွေးကြည့်နဲ့အဝအစာပြေစားတော့ပြီးတဲ့နောက်လေးယောက်သားထွက်လာခဲ့ပါတယ်အားလုံးကတော့ဒူးလေးကိုစီနေပါကြီးတော့တည်တည်မှာတော့မြားတံတွေကလည်းအပြည့်ရှိနေကြပါတယ်အားလုံးကတောလိုက်အတွေ့အကြုံရှိတဲ့သူများပဲဖြစ်ပါတယ်နောက်ပြီးတောထဲမှာမိဝဲကြဖို့အတွက်တောရက်သုံးပလင်းကိုလည်းဖိုးပေါင်တဲ့ငပြည့်တို့ကလူကြီးတွေမသိရအောင်ဖွက်ပြီးတော့ယူလာခဲ့ပါတယ်သူတို့နေထိုင်ရာပတ်ဝန်းကျင်တဲ့တဘာဝအရအေးဓာတ်ကိုကာကွယ်ဖို့ရမကာမိဝဲမှာသာအဆင်ပြေပါလိမ့်မယ်အရေးကြိုက်တဲ့သူများကိုလည်းကျွန်တော်ကမဝေဖန်လိုပါဘူးထွေးမောင်တို့နေထိုင်ရာတောင်ညိုရွာကလေးကဘကိုးတိုင်းထဲမှာတည်ရှိပါတယ်ရိုးမတောင်ကြီးကိုမော့ပြီးကြည့်ရလောက်အောင်တောင်ကြီးနဲ့အလွန်ပဲနီးကပ်ပါတယ်တောဆင်ရန်ကြီးများကြားရဲကြီးများမကြခဏဆိုသလိုရွာဘက်ကိုလာလေတက်တာကြောင့်တတိထားပြီးတော့နေကြရပါတယ်ရွာစီရိုးအင်ချန်စီရိုးကြီးများကိုတော့မြင့်မားခိုင်ခန့်စွာနဲ့ကာရန်ထားရပါတယ်အထူးသဖြင့်တော့တောဝက်များမြောက်များကရာခင်းတွေကိုဝင်ရောက်ပြီးတော့နှောက်ရှက်တက်ကြပါတယ်တောဝက်များကသီးနှံများကိုဖျက်ဆီးပြီးတော့စားတောက်ကြသလိုမြောက်များကတော့ကြံပြောင်းဖူးစတာတွေကိုစားတောက်ကြပါတယ်သူတို့ကိုယ်တိုင်လည်းစားတောက်ကြသလိုကြံတဲ့မြောက်များအတွက်သင်ဆောင်သွားတတ်ပါသေးတယ်ဒါကြောင့်ရွာသူရွာသားများကညအချိန်အခါမှာအဲ့ဒီတရဝါတွေကိုရာခင်းထဲမှာစောင့်ပြီးတော့ချောင်းမြောင်းပစ်ခတ်ရပါတယ်ထောင်ချများဆင်ပြီးတော့လဲဖမ်းဆီးကြရပါတယ်ဒီလိုနဲ့တော်ရဲကိုဝင်စားပြုတဲ့အချိန်မှာမိုးလင်းလာခဲ့ပြီဖြစ်ပါတယ်ကျွန်တော်ကမိုးဆိုးတုံးရောက်တဲ့အတူခြေလန်းညင်ညင်နဲ့ရှင်ပြီးလိုက်လာနိုင်တဲ့အတွက်အားလုံးကအံ့ဩနေကြပါတယ်ကျွန်တော်ကတော့လမ်းလျှောက်ခြင်းတောင့်တက်ခြင်းနဲ့ခရီးကြက်များတွားလာရခြင်းစတဲ့အလုပ်တွေကိုဝါသနာကြီးခဲ့တာကတော့နေစဉ်ကတည်းကပါအလေးအကျင့်လည်းရှိနေပါတယ်ငါတို့တွေတာလီယူပေါက်ကိုသွားကြမယ်အဲ့ဒီမှာကချီတော်ပေါ်ရဲကွာသူတို့ကြိုက်ကြတဲ့ဇီးပြူသီးတွေကလည်းရှိနေကြတာကိုဟဲ့အောင်ထွေးမောင်တာလီရိုးပေါက်ကိုတွားလို့ဖြစ်ပါမလားကွာဟေးဘာဖြစ်လို့လဲကွာငါပြည့်ရဲ့ဟိုညောင်ကျက်မြောင်ကြီးနဲ့ညီးတယ်ကွာဟာသူ့ဘာသာသူဘလောက်နီးနီးပေါ့ဒါပေမဲ့တာလီရိုးပေါက်ကိုပဲငါတို့ကတွားကြမှာအေးပါကွာညောင်ကျက်မြောင်ကြီးဘက်ကိုကျုံပြီးတော့ရောက်မတွားရင်ပြီးတာပဲကျွန်တော်လည်းသူတို့ပြောဆိုနေကြတဲ့ဇကားတွေကနေညောင်ကျက်မြောင်ကြီးဆိုတဲ့အမည်ကိုကောင်းစွာမှတ်သားထားလိုက်ပါတယ်။ထွေးမောင်ကတော့ငပြည့်ကိုဟန်တားရမှာကျွန်ုပ်မသိစေချင်တဲ့သဘောလဲပါနေပုံရပါတယ်။ညောင်ကျက်မြောင်ကြီးကငပြည့်တယောက်မသွားဘဲတားဆီးရလာအောင်လို့ဘလောက်တောင်များဆိုးကျိုးတွေရှိနေတယ်လဲဆိုတာကိုကျွန်ုပ်တွေးနေပါတယ်။သူတို့သုံးယောက်ကဒူးလေးကိုစီဓားကိုစီနဲ့လာကြပြီမဲ့ထွေးမောင်ကကျွန်တော်ကိုတော့ဓားရှိတလက်သာပေးထားပါတယ်။ဘလို့ပဲဆိုပါစေတော်တဲ့တောင်ထဲမှာတော့လက်ထဲဓာရှိတလက်လောက်ကင်ထားရတယ်ဆိုရင်တော့အားရှိလာပါပြီကျွန်တော်ကတော့တက်လုံကောင်းတဲ့သူပြီးပြီးတော်တဲ့ကိုသုံးဖာလုံခက်လောက်တောက်လျှောက်ဝင်လာခဲ့ပေမဲ့မောပန်ချင်းကတော့မရှိသေးပါဘူးတဏီယာကိုရောက်တော့ရှေ့ဆုံးကသွားနေတဲ့ထွေးမောင်တယောက်လက်ကိုထောင်ပြလိုက်ပါတယ်အကြောင်းထူတာကြောင့်ကျွန်တော်တို့လည်းကိုရှင်တက်လိုက်ရပါတယ်ဟဲ့ယောက်နေရှေ့မှာတာလီရိုးပေါက်ပဲကွခြေတန်လူတန်မထွက်နဲ့သတိထားကြလို့ထွေးမောင်ကလေတန်နဲ့သတိပေးပါရယ်ကျွန်တော်လဲတာလီရိုးပေါက်ဆိုတဲ့နေရာကိုလှမ်းပြီးတော့ကြည့်လိုက်ပါရယ်ကျွန်တော်တို့ရပ်နေတဲ့နေရာကနေပေတရာခန့်သာကွာဝေးပါတော့တယ်အနိုင်ပိုင်းတနေရာမှာတည်ရှိပါရယ်အဲ့ဒီနေရာမှာတော့တောကပို့ပြီးတော့ထုနေပါရယ်တစ်ပင်ကြီးတွေကတပင်နဲ့တပင်ပို့ပြီးတော့နီးကပ်စွာပေါက်ရောက်နေကြပါရယ်ထွေးမောင်တယောက်အရေးအချီကိုခိတခဏမြစောင့်ကြည့်ပြီးတဲ့နောက်လက်ပြကကုံဆောင်လေးအတိုင်းအောက်ကိုဆင်းသွားခဲ့ပါရယ်ဒါကြောင့်ကျွန်တော်တို့လည်းလိုက်ပြီးတော့ဆင်းသွားခဲ့ပါတယ်။အောက်ကိုရောက်တယ်ဆိုရင်ပဲပို့ပြီးတော့တောင်းအေးကနေစိတ်ကနေခံစားလိုက်ရပါတယ်။ခရီးထောက်လျှောက်နှင်ခဲ့ရလို့ခန္ဓာကိုယ်ထဲအပူဓာတ်ရနေလို့သာတော်ပါသေးတယ်။နောက်ဆုံးတော့ကျွန်တော်တို့အားလုံးတာလီရိုးပေါက်ထဲကိုဝင်ရောက်လာခဲ့ပါပြီ။ဒီနေရာလေးမှာချောင်းတွယ်လေးတစ်ခုကမတိမသားနဲ့စီစဉ်လျက်ရှိနေတာကိုအံ့အားသင့်ဖွယ်မြင်တွေ့လိုက်ရပါတယ်။ဆန်းချောင်းမဟုတ်ပဲနဲ့ချောင်းလက်တက်တစ်ခုဖြစ်နေပါတယ်။အတော်ခက်လန်းလန်းမှာတော့မဲမဲတဲ့အချို့ကလှုပ်ရှားလျက်ရှိနေပါတယ်။တရေအချို့ရေစင်းတောက်နေကြခြင်းပါ။ဒါအပြင်ကန်းဆက်ကနှုံးတင်ပြီးတော့ခြောက်သွေ့သွားတဲ့အခါစားပွင့်ကလေးများဖြစ်ပေါ်လို့လာပါတယ်။တရေတချို့ကတော့စားပွင့်ကလေးများကိုရက်နေကြပါတယ်။ဒီနေရာကတော်ရင်တရိတ်ဆက်များရေတောက်ဆင်းရနေရာစားရရနေရာပဲဖြစ်ပါတယ်။သူတို့သုံးယောက်စလုံးဒူးလေးညှို့မှာမြားအောင်တင်ထားလိုက်ပြီးရှေ့ကိုတွားသွားနေကြပါတယ်။ကျွန်တော်ကလည်းခြေတံလုံလုံနဲ့လက်တစ်ဖက်မှာဓားကိုကင်ပြီးတော့တွားသွားရပါတယ်။
သူတို့၃ယောက်စလုံးကတော့ကျွန်တော်ထပ်ပို့ပြီးတွာလာနိုင်ကြပါတယ်။နောက်တော့သူတို့၃ယောက်တစ်ပေအနီးမှာကတ်လိုက်ကြတာကိုမြင်တွေ့လိုက်ရပါတယ်။မကြခင်မှာပဲဒူးလေးပြည်တံများကဇက်တိုက်ဆိုသလိုထွက်ပေါ်လို့လာပါတယ်။တရေနှစ်ကောင်ကရေကန်ဆက်မှာတိုးကန်ပြီးတော့ပြက်လဲကျသွားပါတယ်။ဒီလိုနဲ့ငပြည့်ကသိဆုံးနေတဲ့တရေနှစ်ကောင်ရဲ့တကောက်ကျော်ကိုဓာတ်နဲ့ဖြတ်မယ်လို့မပြုတ်ခင်မှာမထင်မှတ်တဲ့အခြေအနေတစ်ခုကိုကြုံတွေ့လိုက်ရပါတယ်။တရေနှစ်ကောင်စလုံးကမြားတန်တန်းလန့်နဲ့နေရာကနေရုတ်တရက်ထားပြေးသွားကြပါဟာတေးပြီးထင်နေတဲ့တရေတွေကထားပြေးသွားကြပြီကွာတေးချင်းအောင်ဆောင်နေတာလားမသိဘူးဟဲ့လိုက်ကြမြန်မြန်ပထမတော့ကြောင်ပြီးကြည့်နေရကနေနောက်တော့မှသတိရသွားပြီးတော့စုပြုံပြီးတော့ပြေးလိုက်သွားပါတယ်ကျွန်တော်ကလည်းလူငယ်ပြီးပြီးမခံချင်တဲ့စိတ်နဲ့ဓာတ်ကိုဆွဲပြီးတော့တောင်းနေပြီးတော့လိုက်ရပါတယ်တရေနှစ်ကောင်ကကျွန်တော်တို့ကိုအယောင်ပြပြီးတော့ပြေးသလိုမျိုးပြေးနေပါတယ်ကျွန်တော်တို့ကလည်းတရေများနဲ့မျက်ခြေပြတ်မသွားပါဘူးတစ်ပင်ကြိုကြများခြုံနေချွားမှာပြေးလွှားသွားနေကြတာကိုကောင်းစွာမြင်နေရပါတယ်ဆိုရရင်တော့ကျွန်တော်တို့ကလည်းတရေများပြေးနေကြတဲ့လောက်ကိုပြေးနေကြခြင်းပါတရေများကဒဏ်ရာကြောင့်ကျွန်တော်တို့ထပ်ပို့ပြီးတော့မပြေးနိုင်ကြတဲ့သဘောပါပဲကျွန်တော်တို့ကလည်းဒဏ်ရာရထားတဲ့တရေများထပ်တောင်းပို့ပြီးတော့ပြေးနိုင်ကြရမယ်မဟုတ်ပါလားဒါပေမဲ့ဘသူမှမပြေးနိုင်ကြဘဲနဲ့ဘာကြောင်းကြောင့်လဲဆိုတာကိုလည်းစဉ်းစားလို့မရဖြစ်နေပါတယ်ဒီလိုမျိုးပြေးရင်လွှားရင်ကနေလူစုကွဲသွားပြီးတော့ကျွန်တော်နဲ့ထွေးမောင်ကတစ်ဖွဲ့ဖြစ်သွားခဲ့ပြီးငပြည့်နဲ့ဖိုးမောင်တို့ကတစ်ဖွဲ့ဖြစ်သွားပါတယ်သူတို့နှစ်ယောက်ကဘယ်နေရာကိုရောက်သွားကြမှန်းတော့မသိရပါဘူးကျွန်တော်တို့လည်းတရေသေးနှစ်ကောင်ကိုခက်လန့်လန့်မှရှိတဲ့တောင်ပေါ်ကြီးခုနာမှာမြင်တွေ့လိုက်ရပါတယ်အစကမြားထံတင်ပြီးတော့လဲကျနေတဲ့အတိုင်းပါပဲအားသစ်စရာကောင်းလာပါတယ်ဒီတော့ထွေးမောင်ကဟဲ့အောင်ဟိုကောင်တွေကလည်းဘယ်ရောက်တော့ကြလဲမသိဘူးကွာလို့ပြောလာပါတယ်ကျွန်တော်တို့လည်းမောမောနဲ့အနီးနားမှာရှိတဲ့တစ်ပင်ကြီးသဘင်အောက်မှာချိတ်ပြက်လက်ပြက်နဲ့ဖြစ်သွားခဲ့ပါတယ်ထွေးမောင်တယောက်တစ်ပင်ကြီးကိုမှီပြီးတော့လှဲနေရကနေပတ်ဝန်းကျင်ကိုလေးလာလိုက်ပါတယ်ဒီနောက်မှာပဲအမှတ်တမဲ့သူပြောလိုက်တာကတော့ဟဲ့အောင်ဒါကညောင်ကျက်မြောင်ကြီးပဲတဲ့မကြခင်မှာပဲတော်ရင်တည်းရာကနေထွက်ပေါ်လာတဲ့တဝူးဝူးနဲ့အတန်တွေကိုကြားလိုက်ကြရပါတယ်။တယောက်နဲ့တယောက်အချက်ပေးပြီးတော့ခေါ်လိုက်ကြတဲ့အတန်များပါ။တော်ရင်မှာလူချင်းကွဲနေကြရင်၎င်းဒါမှမဟုတ်အလုတ်ခွင်တို့ပြန်လာကြလင်တော့၎င်းလူနာမည်ကိုမခေါ်ကြဘဲနဲ့ဒီလိုမျိုးအချက်ပေးကခေါ်ကြပါတယ်။အယူအဆများအရကြက်များကလူရောက်ဆောင်ပြီးခေါ်ကြမှာဆိုတာကြောင့်ပါ။ဒီလိုမျိုးလူနာမည်ခေါ်တာကိုကြက်တွေကမှတ်သားထားပြီးတော့ခေါ်လိုက်ရင်သိဆုံးတတ်တယ်လို့ဆိုပါတယ်ထွေးမောင်ကလည်းလိုက်ပြီးတော့အတန်ပြုတ်နေပါတယ်ဒီတစ်ခါတစ်ဖက်ကကြားတော့အတန်ပြန်ပေးပါတယ်ဒီလိုမျိုးတယောက်တစ်လက်စီအတန်ပြုတ်ရင်းနဲ့နီးကပ်လို့လာခဲ့ပါတယ်တခဏအကြာမှာတော့တောချုံတစ်ခုထဲကနေလူနှစ်ယောက်ကဘွားကနေပေါ်လာပါတယ်ဖိုးမောင်နဲ့ငပြည့်တို့ပါကျွန်တော်တို့အားလုံးဝမ်းသာအားရဖြစ်ပြီးတော့ခြေတံတစ်ဖုတ်ဖုတ်နဲ့ပြေးလာခဲ့ကြပါတယ်ဟဲ့အောင်ငါကမင်းတို့နှစ်ယောက်ကိုစိတ်ပူနေတာကွာအေးငါလည်းပဲဧည့်သည်ပါနေလို့စိတ်ပူနေတာကွကိုဆက်ကတယောက်တည်းတကွဲတပြဖြစ်သွားရင်တော်တော်ရှာရခံမယ်လို့ပြောနေကြပါတယ်ငပြည့်တယောက်ကတော့မျက်စိမျက်နှာပြက်နေပါတယ်ကျွန်တော်တို့ရောက်နေကြတဲ့နေရာကသူတို့တတိထားပြီးတော့ပြောနေကြတဲ့ညောင်ချက်မြောင်ကြီးဖြစ်နေတာကြောင့်လို့နောက်မှသိရပါတယ်ဒီလိုမျိုးညောင်ချက်မြောင်ကြီးကိုဘာအကြောင်းကြောင့်ကြောက်နေကြရပါသလဲတတော်ဝါနှစ်ကောင်ကဒီမှာလဲနေကြတာကိုတော်တော်ဒုက္ခပေးကြတဲ့ကောင်လေးကဲငါတို့တွေဒီနေရာကသွားကြရအောင်လို့ဖိုးမောင်ကပြောပြောဆိုဆိုနဲ့တရေနှစ်ကောင်ရဲ့တကောက်ကြောတွေကိုဓားနဲ့လှိဖြတ်ပြီးခြေရင်းဘက်များကိုခြိနှောင်လိုက်ပါတယ်။ငပြည့်တဲ့ဖိုးမောင်တို့ကတော့တရေသေးတယောက်တကောင်စီထမ်းလိုက်ကြပါတယ်။ဒီနောက်အဲ့ဒီနေရာကနေထွက်ခဲ့ကြပါတော့တယ်။ကျွန်တော်ကတော့အမဲကောင်များကိုရရှိကြပြီဆိုတော့အေးအေးစိစိနဲ့ရွာကိုပြန်လို့ရပြီလို့ထင်နေပါတယ်။ဒါပေမဲ့အခြေအနေတွေကဒီလောက်နဲ့ပြီးဆုံးမသွားပဲပို့ပြီးတော့စမ်းချေလာခဲ့ပါတယ်ဟဲ့ရောင်လေးငါတို့ထွက်လာခဲ့တာအတော်ကြာပြီကွညောင်ကျက်မြောင်ကြီးတဲကနေမထွက်နိုင်ကြသေးပါလားကွထွေးမောင်တယောက်လမ်းမှာရပ်ပြီးတော့ပြောလိုက်ပါတယ်ပတ်ဝန်းကျင်ကိုလည်းဟိုဟိုဒီဒီကြီးလိုက်ပြီးတော့ကြံရမရဖြစ်သွားပုံရပါတယ်ငါကဟောဒီတောင်ပိန်းတဲ့ပင်ကြီးကိုအမှတ်သားလုပ်ထားတာကွထွေးမောင်ရဲ့ဒီပင်ကြီးရဲ့အနောက်မြောက်ဘက်နားမှာကတစ်ပင်ကြီးရှိတယ်အဲ့ဒီတစ်ပင်ကြီးရဲ့ဘေးနားကလမ်းကတစ်ခုတ်သမားတွေတွားနေကြလမ်းပဲအခုကတစ်ပင်ကြီးကိုလည်းလှမ်းကြည့်တာမတွေ့ရဘူးကွ။ဟာမဟုတ်သေးပါဘူးငပြည့်ဟာ။ငါလည်းပဲဟောဒီတောင်ပိန်းတဲ့ပင်ကြီးကိုပဲအမှတ်သားလုပ်ထားတာကွ။
မလက်မကမ်းမှာတာလီရိုးပေါက်ကနေဆင်းလာတဲ့ချောင်းပေါက်ကလေးရှိတယ်။အဲ့ဒီချောင်းပေါက်ကလေးကိုရှာမတွေ့ဘူးကွ။ထွေးမောင်ကလည်းငပြည့်ကိုပြန်ပြောလိုက်ပါတယ်။ဒီတော့ထွေးမောင်ကဒါဆိုရင်တော့မင်းတို့တို့ပြောပြောနေတဲ့တောင်ပိန်းနေကြီးနဲ့ချောင်းပေါက်ကလေးကဘဲကိုရောက်သွားတာလေ။ငါတို့ကတော့တောင်းမောက်ပြီးနေတူတယ်ဟဲ့။ဟဲ့အောင်ဖိုးမောင်မင်းလျှောက်ပြောမနေနဲ့ကွ။ကဲလားဟိုဘက်ကိုသွားကြမယ်။ထွေးမောင်တယောက်ဟန်တားလိုက်ပြီးဥဆောင်ပြီးတော့ထွက်သွားခဲ့လေဟာကျွန်တော်တို့လည်းအနောက်ကနေလိုက်ခဲ့ကြပါတယ်။ဘလောက်ပဲတောထဲလျှောက်ပြီးတော့တာလီရိုးပေါက်ဘက်ကိုထွက်တဲ့လမ်းကိုရှာတီပဲဖြစ်စေမတွေ့ရပါဘူး။ကျွန်တော်ကတော့သူတို့ရဲ့အနောက်ကနေတကောက်ကောက်နဲ့လိုက်နေခဲ့ရတာကြားခဲ့ပါပြီ။လူလဲခွေနှုံးကြပြီးတော့ပင်မန်းလာပါပြီ။နေရာလဲဝင်ပြီးမိုးချုပ်စလဲပြုတ်လာပါပြီ။ကျွန်တော်တို့ကတော့တောထဲမှာပဲလည်နေတော့မှ။နောက်တော့ထွေးမောင်ကဟဲ့အောင်ဆက်ကကြီးတခါမှတော့ဒီလိုမဖြစ်ဘူးပါဘူးကွာ။ဒီတိုင်းဆိုရင်တော့တော်ထဲမှာပဲအိတ်ရတော့မယ်ထင်တယ်ဟိမင်းလည်းပင်မန်းလာပြီမင်းပါလာမှာပဲအဆင်မပြေဖြစ်နေရတယ်စိတ်မကောင်းပါဘူးကွာလို့ပြောလာပါတယ်ဒီတော့ကျွန်တော်ကဘယ်တက်နိုင်မှာမလဲကွာငါလည်းမင်းတို့ကိုအားနာနေတယ်လို့ပြန်ပြောလိုက်ပါတယ်ဒီတော့မနာပါနဲ့တကယ်ချင်းရေငါတို့ကမင်းရောက်လာလို့ပြောနေကြတာကွကဲအချိန်မရှိတော့ဘူးတနေရာမှာခဏနားလိုက်ရအောင်လို့ပြောလာပါတယ်နားပြီဆိုကြတဲ့ကဒီတစုအတွက်တော်ထဲမှာစခန်းချဖို့ဆိုတာကိုနားလည်လိုက်ပါတယ်ကျွန်တော်ရဲ့စိတ်ထဲမှာလည်းကြောက်စိတ်တော့မဖြစ်မိပါဘူးဒီလိုမျိုးလူလေးယောက်အတူရှိနေမှာတော့ကြောက်စရာမလိုဘူးလို့လည်းထင်မိပါတယ်အတွေ့အကြုံတစ်ခုကိုရလိုက်တာလို့ပဲယူဆနေပါတယ်နောက်တော့ဒေးရဲနှကောင်ကိုဖြတ်ပြီးတက်ကိုင်းကဒုံနှချောင်းနဲ့တစုထိုးပြီးတော့မိခင်ကြပါတယ်မနီမွေမှာရှိတဲ့စမ်းအိုင်ကြီးတိုင်မှာရေချိုးကြပါတယ်မြေအောက်ကနေတစိမ့်စိမ့်နဲ့ထွက်နေတဲ့စမ်းပေါက်ကြီးကြောင့်စမ်းရည်အိုင်ကြီးဖြစ်ပေါ်နေတဲ့စမ်းချောင်းကြီးပါမနေ့ကတည်းကထဲလာတဲ့ဟင်းများကလည်းမစားဖြစ်ကြတာကြောင့်တိုးနေပါပြီဒရေနောက်ကိုတဏီကုံလိုက်နေကြတာကြောင့်မနေ့စာကိုတော့မစားဖြစ်ခဲ့ကြပါဘူးတော်ထဲမှာပဲညအိတ်ဖြစ်လိမ့်မယ်လို့ဘသူကမှမစဉ်းစားခဲ့မိပါဘူးဒါကြောင့်ဆန်တွေကိုတော့ယူမလာမိပါဘူးဒါပေမဲ့ထွေးပေါင်တယောက်ကတော့တိုးစားပြုတ်နေတဲ့ထမင်းတွေကိုရေးတက်တက်နဲ့ဆေးကြောလိုက်ပါတယ်ဝါကြီးတောင်းနဲ့ရေးပွက်ပွက်စူအောင်ထည့်ပြီးတော့ထမင်းတွေကိုပြန်ချက်ပါတယ်အချိန်အနည်းငယ်လောက်သာပေးရပေမဲ့မူလထမင်းကောင်းအတိုင်းပြန်ရလာခဲ့ပါတယ်။ဒါပေမဲ့တိုးနေတဲ့ဟင်းတွေကိုတော့လွတ်ပြက်လိုက်ရပါတယ်။ဒရေသားခင်နဲ့ထမင်းကိုမနှက်စာရောညနေစာအဖြစ်ပေါင်းပြီးတော့စားရပါတယ်။ဒရေသားခင်နှစ်ကောင်ကတစုထိုးရတဲ့အတိုင်းစင်ပေါ်မှာဒီအတိုင်းပါပဲ။မိပုံကြီးတပုံကိုတော့မနီမဝေးမှာဖိုးထားကြပါတယ်။မိပုံကြီးကြောင့်အေးထံကို၎င်းတားကောင်ကြီးများရဲ့ရံကို၎င်းကာကွယ်နိုင်ပါတယ်။မချင်ရင်များကလည်းအနာကိုမကန့်နိုင်ကြပါဘူးအထူးသဖြင့်တော့မိုးချုပ်စာပြုတ်လာတာနဲ့လူရဲ့အသားကိုတွေးဆုပ်ကြတဲ့ချင်းကြီးများကအုတ်လိုက်ကြီးရောက်လာတတ်ပါတယ်မျက်နာနဲ့ကိုယ်ကိုဝိုင်းပြီးတော့တွတ်ကြတာကဖွဲ့နဲ့ပတ်သက်လို့မျိုးခံစားကြရပါတယ်ဒါကြောင့်မိဖို့ထားခြင်းကသူတို့ရဲ့ရန်ကနေကာကွယ်ပေးတာဖြစ်ပါတယ်ငပြည့်နဲ့ဖိုးပေါင်တို့ကတော့ကျွန်တော်အတွက်မျက်ချောင်မှုရာတစ်ခုကိုဖန်တီးပေးကြပါတယ်ကဲဆက်ကငါတို့ကတော့အေးဒံကိုခံနိုင်ဖို့အတွက်နည်းနည်းပပတော့ကြမယ်ကွာမင်းလဲလာတယ်ကွာစေးဖြစ်ဝါဖြစ်ပေါ်လို့ပြောလာပါတယ်ဒီတော့ကျွန်တော်ကမင်းတို့ပဲလောက်ကြပါကွာငါမလောက်ချင်ပါဘူးဒီလိုညင်းပေမဲ့ဒါပါကိုဆက်ကရာဘေးမဖြစ်နိုင်ပါဘူးဗျကျွန်တော်တို့ ਨੇ ခိခိမင်းမင်းရေရင်နီနီပေါ့ဗျာလို့မရမကခေါ်နေပါတယ်ဒါကြောင့်ကျွန်တော်လဲမနေတာတော့ပဲ ਨੇ ဝိုင်းထဲကိုဝင်ရပါတော့တယ်ဒီလို ਨੇ တရေသားခင် ਨੇ တောက်လိုက်စားလိုက်မြီးလိုက်တောက်လိုက် ਨੇတဖြည်းဖြည်းညနေပိုင်းကိုရောက်ရှိလို့လာပါတော့တယ်။ကဲဆက်ကမင်းကတော့အိပ်ပြီတော့ငါတို့သုံးယောက်ကတယောက်တည်းလဲစီကင်းဆောက်ကြမယ်။ညာဦးပိုင်းကိုတော့ငါရင်ဆောက်မယ်။ညလယ်ပိုင်းကိုတော့ငပြည့်ဒီနောက်ပိုင်းကိုတော့ဖိုးမောင်ပေါ့ကွာ။ဟာမင်းကလည်းငါလဲတက်လှဲတော့တာဝန်ယူမယ်ကွာ။ဒီလိုမလုပ်ပါနဲ့။ဆက်ကရေမင်းကတော့အိပ်ပါကွာ။ငါတို့ကယာကင်းထဲမှာဝက်တွေကိုဆောင်ရင်းနဲ့ဒီလိုအလုပ်မျိုးတွေကိုလုပ်နေကြပါ။ငါတို့ပဲတာဝန်ယူပါရစေလို့ထွေးမောင်တို့ကပြောလာပါတယ်ကျွန်တော်ကဘလောက်ပဲတောင်းဆိုပေမဲ့ထွေးမောင်တို့ကတော့လက်မခံကြပါဘူးဒါကြောင့်ပဲအဲ့ရထဲမှာအตาရလှဲလိုက်ပါတော့တယ်မျက်လုံးကိုမှိတ်ထားပေမဲ့အဲ့လိုလည်းမပြောပဲခေါင်းထဲမှာကတော့ရီတီတီဖြစ်နေပါတယ်ဟိုးအဝေးစီကကြားတန်ကိုတော့အမှတ်မထင်ပဲကြားလိုက်ရပါတယ်မကြားခင်မှာပဲပင်မန်းမှုရဲ့အချိန်ကြောင့်အိပ်ပျော်လို့သွားပါတော့တယ်တတော်လုံးတိတ်ဆိတ်ငြိမ်သက်တဲ့အချိန်ထွေးမောင်တယောက်ညာဦးပိုင်းကိတ္တဝင်ကမပြီးဆုံးသေးပါဘူးအချိန်ကတော့7နာရီကျော်ကျော်
တကောင်ရန်တို့နီးကပ်လို့လာခဲ့ပါပြီ။ထွေးမောင်ကဓားရှည်ကိုဘေးနားမှာချပြီးတစ်ပင်ကြီးကိုကြောမိပြီးတော့ထိုင်နေပါတယ်။ကျန်တဲ့အဖော်သုံးယောက်တို့ကတော့အိမ်မောကြလို့နေပါပြီ။မီးပုံတွေကိုထင်းချောင်းများထပ်ဖြစ်လိုက်တာနဲ့မီးတောင်မီးလျံများကတမဟုတ်ချင်းတက်လို့လာခဲ့ပါတယ်။ထွေးမောင်တယောက်အိတ်ချင်စိတ်တွေကတားဆီးလို့မရနိုင်အောင်ဖြစ်ပေါ်လို့လာခဲ့ပါတယ်။ဒါကြောင့်ပဲတစ်ပင်ကြီးကိုကြောမိပြီးတော့အိတ်ပျော်သွားပါတော့တယ်။ဒေါကလည်းပို့ပြီးတော့တိုက်စိတ်သွားသလိုအဲ့ဒီအချိန်မှာပဲ၄ယောက်စလုံးအိမ်မောကြလျက်ရှိနေပါတယ်။မကြခင်မှာပဲချုံဖုတ်ကြီးများရဲ့အကွယ်ကနေမဲမဲတရံအချို့ကထွက်ပေါ်လို့လာပါတော့တယ်။ငှက်ဆိုးတစ်ကောင်ကတစ်ပင်ကြီးများအပေါ်ကနေဆက်တိုက်ပြီးတော့ပြန်တန်းသွားပါတယ်။ဒီလိုမျိုးရှောက်လန်းလာနေတဲ့မဲမဲတရံကြီးများကရွေလျားတာကနှစ်ကွေလွန်ပြီးလေထဲမှာရွေလျားနေတယ်လို့ထင်ရပါတယ်။ကျွန်တော်ကအိမ်နေပေမဲ့လည်းအိမ်မပြောသလိုမျိုးခံစားနေရပါတယ်။အိပ်ပျော်တစ်ချက်အိမ်မပျော်တစ်ချက်ဖြစ်နေတာပါမျက်လုံးတွေကဖွင့်လို့မရပဲအိပ်ရာပြောင်းတိုင်းဒီလိုမျိုးခံစားနေရပါတယ်ဒီအချိန်မှာပဲမသိစိတ်ကကျွန်တော်ရဲ့အုံနောက်ထဲကိုတက်လှန့်လိုက်တယ်လို့မျိုးဖြစ်လို့သွားပါတယ်အချောင်းတစ်ခုခုကြောင့်လှုံ့နှိုးခံလိုက်ရတယ်လို့မျိုးခံစားလိုက်ရပါတယ်ဒါကြောင့်ပဲလေးပင်နေတဲ့မျက်လုံးတွေကိုအနိုင်နိုင်ဖွင့်လိုက်ရတဲ့အချိန်မှာကျွန်တော်ရဲ့ရှေ့မှာတရွရွလှမ်းလာနေတဲ့မဲမဲတရံကြီးများကိုမြင်တွေ့လိုက်ရပါတယ်အဲ့ဒီတရံကြီးများကမြင်မာတဲ့အရက်များရှိကြပြီးကိုလုံးကိုထယ်များကလည်းကြီးမားတုတ်ခံကြပါတယ်ထူထဲတဲ့အမွေးမြင့်များကလည်းမျက်နာကအဆတကူလုံးကိုဖုံးလွှမ်းနေပါတယ်လူဝန်ဒါမှမဟုတ်ဝတ်ဝန်ဒီလိုအကောင်တွေကတတော့မြင်မာတဲ့အရက်မျိုးမရှိပါဘူးဒီအချိန်မှာပဲမီးပုံတွေကနေမီးတောင်မီးလျံများကတမဟုတ်ချင်းဆိုလိုထိုးထွက်လာခဲ့ပါတယ်ပို့ပြီးတော့တောက်ပသွားတဲ့အလင်းရောင်ကြောင့်ဒီအကောင်တွေရဲ့မျက်နာအသီးသီးကိုထင်ရှားစွာနဲ့မြင်တွေ့လိုက်ရပါတယ်မျက်နာကြီးတွေကပြပြေးကြီးပါးစပ်ကလည်းဖျဲထားလိုက်ကြတာအစွဲလေးချောင်းကတဖွဲ့ဖွဲ့ထားနေပြီးအဖျားများကကောက်လို့နေပါတယ်။သွားကြီးတွေကလည်းခြုံထက်ပြီးတော့ပါးစပ်ကိုဖွင့်ချီပိတ်ချီနဲ့ရှိနေကြပါတယ်။မီးရောင်အောက်မှာတော့ကြီးမားတဲ့မျက်လုံးကြီးတွေကတဝင်းဝင်းတောက်နေကြပါတယ်။ဒီတရဝါကြီးတွေကတိရစ္ဆာန်ဆိုပြီးတော့မပြောနိုင်ပါဘူး။ဘလို့အကောင်ကြီးတွေမှလည်းကျွန်တော်မသိပါဘူး။လူဒါမှမဟုတ်နာနာဘဝလားလူဆိုရင်လည်းဒီလောက်တောင်ပဲပုံပြပန်းပြကျောက်စီရတရံကြီးတွေကတော့မရှိနိုင်ပါဘူးဒီလိုမျိုးတွေးရင်တွေးရင်နဲ့ကြောချမ်းလို့လာခဲ့ပါတယ်ဒီတရဝါကြီးများကတွွေ့ွေ့သာလှမ်းလာခဲ့ကြပေမဲ့လည်းလမ်းလျှောက်လာတဲ့ပုံတော့မပေါ်ပါဘူးလေထဲမှာလွင်မျောလာတယ်လို့ထင်လိုက်ပါတယ်ဒီကောင်ကြီးများကမီးပုံကိုပတ်ဝိုင်းပြီးတော့ရောက်လာခဲ့ကြပါတယ်အခုမှပဲတက်တက်ကွက်ကွက်မြင်ရတော့စုစုပေါင်း9ကောင်ရှိပါတယ်ဒီကောင်တွေကတရေကင်းနှစ်ကင်းကိုတွေ့သွားကြပြီးတော့တိုင်ပင်ထားကြသလိုဝိုင်းထိုင်လိုက်ကြပြီးပလင်းထဲကအရည်တွေကိုဝစစ်ခွက်ထဲထည့်လိုက်တဦးစီမောတောက်လိုက်နဲ့တရေသားကင်ကိုဖဲ့စားနေကြတာအံ့အားတင့်စရာကောင်းလာပါတယ်ကျွန်တော်လည်းအဲ့ဒီတရဝါတွေကိုကြည့်ပြီးတော့ကြောက်လာပြန်ပါတယ်နေရာကနေထွက်ပြေးခြင်းစိတ်တွေတဖွာဖွာပေါ်လာပါတယ်ဒါကြောင့်နေရာကနေတဖြည်းဖြည်းထပြီးတော့ဓားကိုကောက်ကင်လိုက်ပါတယ်ထိုင်နေရင်းကနေထွေးမောင်ကိုလှုပ်နှိုးလိုက်ပါတယ်ထွေးမောင်လည်းစက်ခနဲဆိုသလိုနိုးလာပြီးကျွန်တော်ကအဲ့ဒီတရဝါများစီကိုလက်ညှိုးထိုးပြလိုက်ပါတယ်ဒီခါထွေးမောင်တယောက်မျက်လုံးပြူသွားပါတော့တယ်ဒီနောက်မှာတော့သူ့ရှေ့မှာအိပ်ပျော်နေကြတဲ့ငပြည့်နဲ့ဖိုးမောင်တို့ကိုထိုင်နေလျက်ကနေခြေထောက်နဲ့ကန်ပြီးတော့နှိုးလိုက်ရပါတယ်နှစ်ယောက်စလုံးလဲနှိုးလာတော့ထွေးမောင်ကအသက်မထွက်ဖို့အတွက်လက်ဟန်ခြေဟန်နဲ့သတိပေးလိုက်ပါတယ်ပြီးတဲ့နောက်တရဝါများစီတို့လက်ညှိုးထိုးပြလိုက်ရာနှစ်ယောက်စလုံးမြင်သွားပြီးငုတ်တုတ်ထထိုင်ကြပါတယ်အဲ့ဒီတရဝါကြီးများကတရေသားကိုလောဘတကြီးနဲ့စားတောက်နေကြပါတယ်တဦးလက်ကနေတဦးလှုပ်ပြီးတော့တရေကိုလည်းသူ့ထက်ငါလှုပ်ရပြီးစားတောက်နေကြပါတယ်မျက်စိအောက်မှာပဲတရေကင်းနှစ်ကင်းရောတရေများပါတက်တက်ပြောင်းသွားပါတော့တယ်ဟာဘလူကောင်ကြီးတွေလဲကွာငါတို့အတွက်ခြံထားခဲ့တဲ့စားစရာတောက်စရာတွေကိုအကုန်စားပြစ်လိုက်ကြပြီငပြစ်တယောက်မချေမနှက်တန်နဲ့ပြောလိုက်ပါတော့တယ်အတန်ထွက်သွားလို့တရဝါကြီးများကကျွန်တော်တို့ရဲ့ဘက်ကိုအာယုံစိုက်သွားပါတယ်မီးပုံကနေမီးတောက်ကြီးများကလည်းအလိုလိုထပြီးတော့တောက်လာခဲ့လျာအဲ့ဒီတရဝါများရဲ့ရုပ်ဆင်းအင်္ကာတို့ကပို့ပြီးတော့ထင်ရှားစွာမြင်တွေ့လိုက်ရပါတော့တယ်။ဗစက်ပြဲကြီးတွေကမဟာပဲပဇောင်စီကနေတရည်တွေကတများများနဲ့ကြလို့နေပါတယ်။မျက်လုံးကြီးတွေကလည်းအပြူသားနဲ့မိကြီးခဲများပါမှာတရဲရဲတောက်နေပါတယ်။ဒီတဲကမှတကောင်ကကျွန်တော်တို့ရှိတဲ့ဘက်ကိုလက်ညှိုးထိုးပြလိုက်လျာဟာဒီကောင်ကြီးတွေကသူတို့စားစရာတွေကုန်သွားလို့ငါတို့ဘက်ကိုလှည့်လာခဲ့ပြီကြောက်စရာကြီးတွေပါလားကွသတိထားကြဟိငါတို့ကိုရန်ရှာတော့မယ်ကြောက်တတ်တဲ့သူဖိုးမောင်ကပြောဆိုရင်းနဲ့
ဒါကိုကြည့်ကြပါအောင်စုတ်ကင်လိုက်ပါတယ်အဲ့ဒီတရဝါကြီးပြကလည်းနေရာကနေထလာပြီးတော့လက်ကားရခြေကားရနဲ့ကျွန်တော်တို့ရှိတဲ့နေရာကိုလှင်မြန်တဲ့အဟုန်နဲ့ပြေးဝင်လာခဲ့ပါတယ်ထွေးမောင်တယောက်ကတော့ဟေ့လာကုန်ကြပြီဟဲ့ငါတို့ကတော့ဘာလို့ကြမလဲမသိဘူးဂိုင်းဒီတိုင်းတော့အသေးမခံနိုင်ဘူးကွာပျော့ပျော့ဆူဆူနဲ့ဓားရှည်ကိုကင်ပြီးတော့ပြေးဝင်သွားပြီးသူ့တွေ့ကိုတွေ့ရင်ဆိုင်ကြပါတယ်သူကပဲအရင်ဆုံးဥအောင်လို့ဓားနဲ့တအားပိုင်းချလိုက်ပါတယ်ဒါပေမဲ့လည်းကျွန်တော်မြင်တွေ့လိုက်ရတာကဓားကတရဝါကြီးရဲ့ကိုယ်ကိုထိမှန်သွားခဲ့ပေမဲ့လည်းဘာမှတော့မဖြစ်သွားပါဘူးချော်ပြီးတော့ထွက်သွားတာလားဒါမှမဟုတ်ပြန်ကန်ထွက်လာတာလားမပြောတတ်ပါဘူးနာကျင်စွာနဲ့အော်ဟစ်တဲ့အတန်တွေကိုလည်းမကြားရပဲချုံမြည့်တဲ့လက်သေးရှည်ကြီးများနဲ့ထွေးမောင်ကိုသာကုတ်ချွတ်မယ်ပြူပါတယ်ဒါပေမဲ့လည်းကန်ကောင်းထောက်မှစွာနဲ့ထွေးမောင်တယောက်အချိန်မီပဲရှောင်တိတ်နိုင်ခဲ့ပါတယ်ဒါကြောင့်ကျွန်တော်လည်းမနေသာတော့ပဲနဲ့ဗစက်ကြီးကိုဖျက်ပြီးတရေထီတမများများနဲ့ဝင်လာတဲ့တရဝါကြီးတကောင်ကိုဓားနဲ့ပြေးပြီးတော့ပိုင်းချလိုက်ပါတယ်ဒါကမြင်မာတဲ့အကောင်ကြီးရဲ့လက်ဘင်းနေရာကိုထိမိသွားခဲ့ပါတယ်ကျွန်တော်ရဲ့အထင်တော့တွင်းတော်တော်နက်နက်ကလေးဝင်သွားမယ်လို့ထင်ပါတယ်ဒါပေမဲ့တတဝါကြီးစီကနေနာကြီးစွာနဲ့အော်တန်များကထွက်ပေါ်လို့မလာပဲတစ်ချက်သေးတာမကဆက်ကဆက်ကနဲ့ထပ်ပိုင်းချလိုက်ပါတယ်ဓားကလည်းပြန်ခုန်ပြီးတော့ထွက်လာပြန်ပါတယ်သေတော့တဲ့ဒဏ်ရာမျိုးဖြစ်ပေမဲ့ဓားချက်ကမနာပဲအားအသင့်စရာကောင်းလာပါတယ်တတဝါကြီးကလက်နှစ်ဖက်နဲ့ကျွန်တော်ကိုလိုက်ဖက်ပါတယ်တရဝါကြီးရဲ့ကိုကအမွှေးမြင်များကကျွန်တော်ရဲ့ကိုကိုစူးသွားခဲ့ပါတယ်အချောင်းများပေါ်မှာဆူးရှလို့နေပါတယ်ငပြည့်နဲ့ဖိုးမောင်တို့ကအဲ့ဒီတရဝါကြီးများကိုအမိမခံမဲနဲ့ပါလာတဲ့ရဲတွေဓားရှည်တို့နဲ့တိုက်ခိုက်နေကြပါတယ်တစ်ချိန်မှာတော့ဖိုးမောင်ထိုးထည့်လိုက်တဲ့ဓားကကိုရဲကိုထိုးဖောက်ဝင်သွားပြီးကြောဘက်ကနေဓားဥပြန်ထွက်လာတဲ့အထိထုတ်ချင်းပေါက်သွားပါတယ်ဒါပေမဲ့လေကိုသာထိုးမိတယ်လို့မျိုးခံစားလိုက်ရပြီးတော့တရဝါကြီးကတော့နာကျင်မှုဝေဒနာကိုခံစားလိုက်ရပုံမပေါ်ပါဘူးအကောင်ကြီးများရဲ့ချုံမြဲတဲ့လက်သေးကြီးများနဲ့ကျွန်တော်တို့လူစုကိုလိုက်ဖမ်းခြင်းသာခံလို့နေရပါတယ်မိအောင်အောင်မှာမြင်နေရတဲ့သူတို့ရဲ့မျက်နှာပြပြကြီးများဝင်းဝင်းတောက်နေတဲ့မျိုးလုံးကြီးများကိုမကြည့်ချင်တော့ရင်မဆိုင်ရဲတော့ကြောက်လန့်လာမိပါတယ်ဘလို့ပဲတိုက်ခိုက်ပေမဲ့မရနိုင်ပဲကျွန်တော်တို့အားလုံးခြေကုံလက်ပန်းကျပြီးတော့အားကုန်သွားခဲ့ရင်တော့သူတို့အားလုံးရဲ့အမဲဖြတ်ခြင်းကိုတေချာပေါက်ခံရပါတော့မယ်အဲ့ဒီတရဝါကြီးများကစိုးဝါတဲ့အပုပ်နှံကြီးများလည်းထွက်ပေါ်လို့နေပါတယ်ဒီအချိန်မှာပဲဘလို့ဖြစ်သွားလဲတော့မသိပါဘူးအဲ့ဒီတရဝါကြီးများရဲ့ခန္ဓာကိုယ်ကိုတစုံတရာသောပစ္စည်းကတထောက်ထောက်နဲ့ထိမှန်သွားခဲ့ပါတယ်ဒီအခါနက်ဆိုင်လာတဲ့အော်တန်ကြီးကထွက်ပေါ်လို့လာပါတယ်အဲ့ဒီအကောင်ကြီးများရဲ့ထုထဲလာတဲ့အမွှေးမြင်များအခိုးငွေများအဖြစ်ထွက်ပေါ်လို့လာခဲ့ပါတယ်ဒီနောက်မှာပဲတမဟုတ်ချင်းမီးတောင်များကဖြစ်ပေါ်လို့လာပါတယ်တရဝါငါးကောင်စလုံးမီးဆွဲလောင်သွားကြပါပြီနာကျင်စွာနဲ့အော်ဟစ်နေတဲ့အတန်တွေကတထုံးလုံးကိုတောင်စူညံသွားစေပါတယ်မိတောင်များလောင်ကျွမ်းခံနေရတဲ့အဲ့ဒီတရဝါကြီးများရဲ့ကိုခန္ဓာကြီးများလည်းတွန့်လေလျက်ရှိနေပါတယ်လက်နှစ်ဖက်ကိုလည်းမြောက်ကမြောက်ကနဲ့အစွဲဖွေးနေတဲ့ဗစက်ကြီးများကလည်းပို့ပြီးတော့ပြဲအာနေကြပါတယ်ဒီလိုမျိုးဝေဒနာခံစားနေကြရတဲ့ကြောက်စရာအကောင်ကြီးများကျွန်တော်တို့ကိုတိုက်ခိုက်ဖို့မစွမ်းသာတဲ့အချိန်မှာတော့နောက်ဆုံးတောနဲ့ကြီးတွေကိုဝင်ပြေးသွားခဲ့ပါတော့တယ်ဟာပြေးပြီပြေးပြီပြေကုန်ကြပြီဘလို့များဖြစ်သွားကြပါလေဆက်ကဆက်ကဟဲ့အောင်ဆက်ကမင်းပါတွေရောင်ပြီးတော့អော်နေတာလဲကွာဒီချိန်မှာပဲကျွန်တော်ရဲ့လက်မောင်းကိုတယောက်ယောက်ကကင်ပြီးတော့လှုပ်နှိုးလိုက်ပါတယ်ဒါကြောင့်ပဲကျွန်တော်လန်နှိုးသွားခဲ့တဲ့အချိန်ကျွန်တော်ရဲ့ဘေးနားမှာတော့လူသုံးယောက်ကငုတ်တုတ်ထိုင်နေကြပါတယ်ကျွန်တော်ကအထိတ်ထိတ်လန့်လန့်နဲ့ဟဲ့အောင်တွေငါဘာဖြစ်သွားတာလဲလို့မေးလိုက်ပါတယ်ကျွန်တော်ရဲ့တကူလုံးကချွေများွှဲနေနေပြီးနှုံးချီပြီးတော့အားရင်လည်းမရှိတော့ပါဘူးဒီတော့မှကျွန်တော်ဘေးနားကလူတွေကဟဲ့အောင်ဆက်ကမင်းကိုကြည့်ရတာတော့အိမ်မက်မက်တယ်ထင်တယ်ဟုတ်လားဒီတော့မှကျွန်တော်လဲကြောက်စရာကောင်းတဲ့အိမ်မက်ဆိုးကြီးကိုမျက်မှတ်ခတ်ချောင်းတိလိုက်ရပါတော့တယ်ဒီတော့ကျွန်တော်ကအေးကွာအိမ်မက်မက်တာပဲထင်တယ်အိမ်မက်ထဲမှာငါတို့တွေအားလုံးကြောက်စရာတရဝါကြီးတွေရဲ့တိုက်ခိုက်မှုကိုခံနေရတယ်ကွာဒီလိုမျိုးကျွန်တော်ကအိမ်မက်အကြောင်းအစာဆုံးပြန်ပြောပြပြီးတဲ့အချိန်ပြီးဆုံးသွားခဲ့တဲ့အထိခြောက်ခြားမှုတွေကမပြောက်သေးပါဘူးအေးကွာမင်းရဲ့အိမ်မက်ကတော့ခြောက်ခြားစရာပဲကွာဒါပေမဲ့လည်းအိမ်မက်ဆိုတာကကိုမက်ချင်ရာကိုမှတ်မှာပေါ့ငါလည်းကင်းဆောင်နေရင်းနဲ့အိပ်ပျော်သွားခဲ့တယ်ဒီကောင်တွေလည်းတယောက်မှမလို့ကြဘူးကွာဟုတ်တယ်ကိုဆက်ကကြီးကျွန်တော်တို့လည်းစပြီးအိတ်ကလေးကတုံးခနေပဲတရေးမအောင်မလို့တာဗျဒါတော့လေအိမ်မက်တဲ့ကောင်တွေတော့မဟုတ်ပါဘူးဗျာဒီတခါတော့ဘလို့ဖြစ်တယ်လဲမသိပါဘူး
ငါပြေကပြောပါတယ်ဒီနောက်ဖိုးမောင်ကဟဲ့အောင်ကြီးပို့ပြီးတော့အံ့အားသင့်စရာကောင်းတာကဟောဒီမိဘုံကြီးကပို့ပြီးတော့မိတောက်နေတယ်ထင်းတုံးတွေလည်းထပ်ဖြည့်ထားတယ်နောက်ပြီးတော့ဒရေကင်တွေကလည်းမရှိတော့ဘူးကွပလင်းထဲကအရက်တွေလည်းတက်တက်ပြောင်းနေပြီဟဲ့ဒီလိုပြောလိုက်တော့ကျွန်တော်လည်းအံ့အားသင့်သွားခဲ့ပါတယ်အားလုံးကလည်းငြိမ့်သက်သွားပြီးတော့တောင်တောင်အီအီနဲ့ရှောက်တွေးနေကြပါတယ်မကြခင်မှာပဲတော့ချက်ဖများရဲ့တွန်သက်များကိုကြားလာခဲ့ရပါတယ်မိုးလင်းပါတော့မယ်လင်းရောင်ကြီးပေါ်လာတဲ့အခါအမောက်ကကွဲပြောက်ပြီးတတော်လုံးလည်းတမဟုတ်ချင်းလင်းထိန်လိုလာခဲ့ပါတယ်ကျွန်တော်လည်းမိဘုံနဲ့မလန့်မကန့်မှရှိနေတဲ့အရာလေးတွေကိုအမှတ်မထင်တွေ့လိုက်ရပါတယ်ဒါကြောင့်နေရာကနေထားသွားပြီးတော့ကောက်ယူကြည့်လိုက်တဲ့အခါတပိတ်ကွဲစားလေးများဖြစ်ပါတယ်ဒီအရာလေးများကဘာအကြောင်းကြောင့်ဒီနေရာကိုရောက်နေရပါသလဲစဉ်းစားလို့တော့မရခဲ့ပါဘူးတပိတ်ကွဲစားလေးတွေကအလုံးပေါင်း၅ခုဖြစ်ပါတယ်ညာတော့ကအိမ်မက်ထဲမှာတရဝါကြီးတွေကိုထိမှန်တဲ့အရာများကဒါလေးတွေများလားလို့တွေးနေမိပါတယ်ကျွန်တော်ဒီတလောက်ကတော့တိမ်ဝင်တပိတ်ကွဲစားလေးများကမကောင်းဆိုးဝါးများကိုနိုင်နေတယ်လို့ပြောလို့ရှိပါတယ်ဟဲ့အောင်စက်ကကြီးမင်းရဲ့လက်ထဲကဘာလဲကွာဒီတော့ကျွန်တော်ကလက်ထဲကအရာတွေကိုပြရင်အေးတပိတ်ကွဲလေးတွေကွာဘလို့ကြောင့်ဒီနေရာကိုရောက်နေတယ်လည်းမသိဘူးကွာမထူးဆန်းပါဘူးကွာတယောက်ယောက်ကယူလာတာဖြစ်မှာပေါ့ထွေးမောင်ကတော့နက်နက်နဲနဲမစင်စားဘဲနဲ့ခပ်ပေါ့ပေါ့ပြောလိုက်ပါတယ်ကဲငါတို့မျက်နှာတက်ပြီးတော့အပြန်လန်းကိုရှာကြမယ်တဲ့ဆန်းချောင်းမှာမျက်နှာတက်တုံးငပြည့်တယောက်အလန်တကြားနဲ့ထအော်လိုက်ပါတယ်ဟာဟိုမှာတောင်ပိတဲ့ပင်ကြီးနဲ့ချောင်းပေါက်လေးကွာငါတို့တွေမနေ့ကဒီလောက်တောင်ရှာခဲ့တာဘာဖြစ်လို့များမတွေ့ခဲ့လဲမသိပါဘူးကွာကြည်စမ်းပါအောင်ဟေ့ထွေးမောင်တယောက်ကတော့ဝမ်းသာအားရစွာနဲ့ပြောလို့နေပါတယ်အားလုံးလည်းအပြန်လန်းစာကိုတွေ့ပြီဖြစ်တာကြောင့်ဝမ်းသာလို့နေကြပါတယ်မကြခင်မှာပဲတောင်ပိတ်နဲ့ပင်ကြီးကိုအမှတ်သားပြုပြီးတော့ထွက်လာခဲ့ကြပါတယ်ဒါပေမဲ့လမ်းမှာတော့ကျွန်တော်ကစဉ်းစားလာပါတယ်မုတ်ဆိုးအလုပ်လုပ်ဖို့တော်ရဲကိုဝင်တဲ့အခါတောပိုင်တောင်ပိုင်များကိုလမ်းပိုင်းမတင်ခဲ့လို့ဒဏ်ခတ်ခံရပြီးတော့တော်ရဲမှာတညအိတ်ခဲ့ရခြင်းလားဒီလိုမျိုးထုံတန်းစင်လာကိုဘာအကြောင်းကြောင့်ထွေးမောင်တို့ကမပြုတ်ခဲ့တာလဲလို့တွေးနေမိပါတယ်ဘလို့ပဲဖြစ်ပါစေကျွန်တော်ရဲ့အိမ်မက်ထဲမှာတော့ကြီးစိုးခဲ့တဲ့မိစ္ဆာညာကိုတတ်တတ်လုံးမမေ့နိုင်တော့ပါဘူးဒီနေ့အထိတိုင်6လံစဲဖြစ်ပါတယ်ပုပ်ကိုမြတ်တူဦးကအဲ့ဒီသတော်များကိုတိတ်ဝင်တပိတ်ကွဲနဲ့ပြစ်ခတ်ပြီးတော့မောင်းထုတ်ခဲ့ခြင်းဖြစ်အိမ်မက်ကနေနှုတ်ထစေခဲ့လားလို့ထင်မှတ်ခဲ့ရပါတော့တယ်ဟုတ်ကဲ့ပါခင်ဗျာအခုလိုမျိုးအားပေးနားထောင်ကြရတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်နောက်နေ့ဒီမှာလည်းဇလန်းကောင်းတွေကိုတင်ဆက်ပေးတော့မှာဖြစ်တာကြောင့် subscribe နှိပ်ခဲ့ကြပါအောင်လို့ပြောကြရင်းနဲ့နှုတ်ဆက်လိုက်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ